Hello, my name is Lava. I'm an apncontentscreation artist. In this video, I'm going to talk about the typography. Typography is a block that shows the color of the color. If you look at the color of the color, the color of the color is the color of the color. I'm going to talk about the color of the color. I'm going to talk about the color. Okay, so I'm going to talk about the typography. Typography is everywhere we look. Generally, tissue ni niari, a colon ni bama, general typography zora, tissue yapjapare. Typography, generally, post-sacrin tepletiga, sa, ho, shikiga, general, jonaria, so, typography, teacher, general, lila, demiama, chipare. Typography is the art of working with task. Typography zoraga, nudinya, miauzo, apje, general, sadane, pompo, chensore, debe yamare. Tada, typography, palel, me, meswe, typography, zora, sadari, ne, nubinya, miao, pilochian, to coup, chibare. Okay, typography, zora, general, typoriaro, power, ma, chibare. Typo, zoraga, fauni, chibare. Fauni, ma, musa, nine, general, limio, jibuya, api, quevialu, yavare. Ramadon, the kuni, negaro, serif, faun, chibare. Serif, faun, zoraga, fauni, de ma, general, a chone, a teddy, narugua, a pia, a dog, bonza, mu lady. Tijajali te duemio, lotare, form musari pipare. Now the cugaro, sensory form pipare. Sensory form suragaro, serifon emaduvene, genoru, nada di goma, ninyanyali, piatautara pipare. Bio, pasuarale, nesi barada, bovio, pipare. Tabet sensory faune, serifone, tuja guajaja di garo, lautero, mahoba. Okay. Dadayamia ocha garo, faungaro, display form. Decorator form of Chipari. Display form, decorator form Suraga, Druye, Tida, Kubai Mono, Tujare Pontrani, Narua, Jete, Apsat Dowdy, a part of Piazo, Ponsamu, Tijare Stine, Puziare, form Musa Chipari. Okay, Genodi, simply form Sura Haro, Tama, Genoru, Apoa Pobiatare, Tongus alone, Tida, Guebiane, Bio, Yam, Payale Lede, being form Guale, Shinshin Limiares, form Musarigo, Quebio, Tida. ပြန်ပြီးပြောပြပေးထားတာဖြစ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့ဆယ်ရီဖောင်ကိုတော့ကျွန်တော်တို့အနေနဲ့ဘယ်နေရာတွေမှာတွေ့နိုင်လဲဆိုတော့ညူးစ်ပေပါတွေမဂ္ဂဇင်းတွေကျွန်တော်နောက်တစ်ခုကဟိမာလို့ဆိုရင်တော့သတင်းစာအကောင်းကြီးပိုင်းတွေတိုက်ပို့ဖွင့်ပုံစံမျိုးလေးတွေမှာပို့ပြီးနေရပါတယ်အဓိကတော့မဂ္ဂဇင်းပိုင်းတွေမှာပို့ပြီးရောနေရပါတယ်ဟုတ်ကဲ့ဒုတိယတစ်ခုဖြစ်တဲ့ဆန်ဆ
site ပေးမှာမြင်ရတယ်ဆိုတော့ page စာမျက်နှာတွေအကုန်လုံးကကျွန်တော် sans serif font နဲ့ရေးတာပို့ပြီးတော့မြားပါတယ်တခါတလေတော့ serif font နဲ့သုံးတဲ့ဟာတွေလည်းရှိနေတယ် sans serif font ကိုတော့ပို့ပြီးတော့ modernize ဖြစ်တဲ့အတွက်ပို့ပြီးသုံးတာမြားပါတယ် okay တတိယတစ်ခုဖြစ်တဲ့ display font မှာတော့ကျွန်တော်အနေနဲ့နောက်ထပ်၄မျိုးအကြမ်းမြင့်ခွဲလို့ရပါတယ်ပထမဆုံးတစ်ခုကတော့ script font ဖြစ်ပါတယ် script font တွေကတော့ calligraphy ပုံစံမျိုးကျွန်တော်တို့အတွက်အတက်ပြီးရင်မြန်မာလိုရှင်းရှင်းလင်းလင်းပြောရမယ်ဆိုရင်တော့လရေးလာဖောင့်နဲ့ပို့ပြီးတော့နှီးစက်ပါတယ်။ Okay ဒုတိယတစ်ခုကတော့ black letter ဖြစ်ပါတယ်။ black letter ဆိုရတော့ကျွန်တော်တို့ဖောင့်တိုင်းက black အရောင်ကိုအသားပေးသုံးထားပြီးတော့ကျွန်တော်တို့တခြား decorative font တွေထဲနဲ့မတူဘဲနဲ့သူကတင်းပြည့်ချက်ပြည့်ကျွန်တော်တို့ shading အပြည့်ပေါ့နော်။အဲ့ဒါမျိုးတွေပါဝင်တဲ့ font မျိုးစားတွေဖြစ်ပါတယ်။တတိယတစ်ခုကတော့ all cap font ဖြစ်ပါတယ်။decorative font နဲ့မှာ all cap font ကတော့အကုန်လုံးကို capital letter capital နဲ့ရိုက်ထားတဲ့ကျွန်တော်စကားလုံးတွေပုံစံမျိုးပေါ့နော် capital letter တွေနဲ့ဒီအများအမဲသုံးရတဲ့ capital letter တွေနဲ့ပဲအများအမဲသုံးရတဲ့ font တွေဖြစ်ပါတယ်ကျွန်တော်အနေနဲ့ကတော့ all cap font ကပို့ပြီးတော့ဖတ်ရတာတခြား decorative font တွေထက်စာရင်တော့ all cap font ကဖတ်ရတာပို့ပြီးတော့အဆင်ပြေပါတယ်နောက်ဆုံးတစ်ခုဖြစ်တဲ့ decorative font ကတော့ plain fancy font ဖြစ်ပါတယ် plain fancy font ဆိုတာကတော့ကျွန်တော်တို့simply font နဲ့တော်တော်နီးပါးသရံတူပါတယ် plain fancy မှာတော့သူတို့က fancy ကြတဲ့ပုံသဏ္ဍာန်မျိုးစားတွေနောက်တစ်ခုကကျွန်တော်တို့ invitation letter တွေမှာကျွန်တော်တို့တခြား ornament ကဲသို့သောနောက်တစ်ခုကတခြား overlay sticker ပုံစံမျိုးတွေပုံစံမျိုးတွေထပ်ထည့်စရာမလိုဘဲနဲ့ font ထဲမှာမှအစကျွန်တော်တို့ decorated သဘောမျိုးစံနဲ့ fancy အရာတွေပါဝင်နေတဲ့ font ပဲဖြစ်ပါတယ်ကျွန်တော်နောက်တစ်ပိုင်းကတော့ font တွေကိုဘယ်လိုအသုံးချအောင်လဲ font တွေကိုအသုံးချတဲ့နေရာမှာကျွန်တော် graphic designသမားတွေအတွက်အဓိကသိစရာအချက်နှစ်ချက်ကိုကျွန်တော်ဒီနေရာမှာပြောပြပေးတော့မှာဖြစ်ပါတယ်ပထမဆုံးအချက်ကတော့
ကျွန်တော်တို့ font တွေကို graphic တစ်ခုဒါမှမဟုတ်လဲ hour တစ်ခုမှာကျွန်တော်တို့နှစ်ခုထပ်ပို့ပြီးတော့ဘယ်တော့မှမသုံးပါနဲ့ဒါကတော့ပို့ပြီးတော့ user တွေအတွက်ဖတ်ရတာလည်းပို့ပြီးတော့လွယ်သလိုနောက်တစ်ခုကရှင်းရှင်းလင်းလင်းနဲ့လည်းပို့ပြီးတော့ထီထီမိမိရတယ်ဆိုတော့ခံစားချက်ကိုရရှိမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့ဒုတိယမြောက်အချက်ဖြစ်တဲ့အကြံပေးခြင်းနဲ့တစ်ခုကတော့ opposite attract ဖြစ်ပါတယ် opposite attract ဆိုတာကတော့စမ်းကျင်ဘက်ကွဲပြားနေတဲ့ font တစ်ခုကိုဒီဇိုင်းတစ်ခုထဲမှာအတူတွဲသုံးတဲ့အချက်ဖြစ်ပါတယ် sans serif font နဲ့ serif font ကိုအတူတွဲသုံးပြီးတော့ကွဲပြားမှုကိုဖော်ထုတ်တာတော့လကောက်နောက်တစ်ခုက short font နဲ့ tall font တွေကိုအတူတွဲသုံးတာတော့လကောက်နောက်ဆုံးတစ်ခု simply font နဲ့ decorative font တွေကိုအတူတွဲသုံးတာတော့လကောက်ဒီလိုမျိုးအချက်တွေကိုကျွန်တော်တို့ opposite attract အနေနဲ့လေ typography မှာသင်ရှားသိပါတယ် typography တစ်ခုအနေနဲ့ပေါ်ထုတ်လို့ရမှာဖြစ်ပါတယ် typography ရဲ့နောက်ဆုံးပိုင်းအနေနဲ့သိတဲ့အချက်၄ခုကိုထပ်ပြီးတော့ပြောပြပေးသွားပါမယ်အဲ့ဒါကတော့ keying leading tracking နဲ့ hierarchy ဖြစ်ပါတယ် hierarchy ဆိုတဲ့အသုံးအနှုန်းကတော့ဒီနေရာမှာအတန်နှုံးဝဲရင်ဝဲသွားနိုင်ပါတယ် okay ပထမဆုံးအချက်ကိုတော့ hierarchy ကိုပြောပြခြင်းပါတယ် hierarchy ဆိုတာက used to guide the reader eye to whatever most is important okay အဓိကကတော့reader ဖတ်တဲ့သူတွေရဲ့အမြင်ရှုတော့ဘယ်ဟာကအရေးကြီးဆုံးလဲဆိုတာကိုဖော်ပြတဲ့အချက်ကို hierarchy လို့ခေါ်ပါတယ်ဒုတိယတစ်ခုကတော့ leading ဖြစ်ပါတယ် leading ဆိုတာကတော့ the speed between lines or tasks ဖြစ်ပါတယ်ပြောချင်တာတစ်ခုကစာကြောင်းတွေတစ်ကြောင်းနဲ့တစ်ကြောင်း typography မှာသုံးထားတဲ့စာကြောင်းတွေအပေါ်ကြောင်းနဲ့အောက်ကြောင်းရဲ့ကြားတွေကအကွာဝေးကိုကျွန်တော်တို့ leading လို့ခေါ်ပါတယ် leading ပြီးသွားရင်တော့ကျွန်တော်တို့နောက်ပြောချင်တာကတော့ tracking ဖြစ်ပါတယ် tracking ဆိုတာကတော့ overall speed between the character ကျွန်တော်တို့ character ဒီအားလုံးရဲ့ကြားတွေကအကွာဝေးတွေကိုကျွန်တော်တို့ tracking လို့ခေါ်ပါတယ်အဲ့တော့ကျွန်တော်တို့ character spacing အနေနဲ့လည်းသုံးတဲ့အသုံးလုံးဖြစ်ပါတယ်နောက်ဆုံးတစ်ခုဖြစ်တဲ့ကျွန်တော် keying ဆိုတာကတော့ကျွန်တော် tracking နဲ့မတူဘဲနဲ့ကျွန်တော်တို့ overall character overall speed between character မဟုတ်ဘဲနဲ့ character တစုနဲ့တခြားကျွန်တော်တို့တီးတန့်ထပ်ထုတ်ခြင်းနဲ့ character တစ်လုံးပေါ့နော် specific character အဲ့လိုမျိုး character ကြားတွေကအကွာဝေးနဲ့ကျွန်တော်တို့ဒီ tracking ရဲ့ general overall guide ရဲ့ကြားရဲ့ speed တိုင်းစားမှုကိုကျွန်တော်ခေနီလို့ခေါ်တာဖြစ်ပါတယ်။ကျွန်တော်ဒီတစ်ခါ apn content creation ကနေဖော်ပြပေးသွားတဲ့ this auto အပိုင်းလေးဖြစ်တဲ့ဒီ typography ဆိုတဲ့ video လေးကိုလည်းအဆင်ပြေမယ်ဆိုရင် like and sharing နောက်တစ်ခုကကျွန်တော် channel ကိုလည်း follow လုပ်ထားဖို့လည်းမမေ့ပါနဲ့။နောက်ဒီလိုမျိုးလားတန်တူတဲ့ this လေးတွေကိုလည်းပုံမှန်တင်ပြတော့မှဖြစ်တဲ့အတွက်page လေးကိုလည်းစောင့်ကြည့်ပေးဖို့ဒီနေရာနေမှာလည်းပါတယ်။အားလုံးကျေးဇူးတင်ပါတယ်။နောက်ဗီဒီယိုလေးလည်းထပ်ပြီးတော့တင်ပြသွားပါမယ်ခင်ဗျာ။